တောင်ရတွေမှာရန်ကုန်မင်းလေးမြန်လမ်းမကြီးမှာတက်မတ်မိုင်နှုံထပ်ပုံမောင်းနေတဲ့ရင်စီ130ကိုရေးယူခဲ့ကြောင်းပြည်ထောင်ဝန်ကြီးဌာနကနေထုတ်ပြန်ကြေညာသိရပါတယ်။ရန်ကုန်မင်းလေးမြန်လမ်းမကြီးမှာတက်မတ်မိုင်နှုံထပ်ပုံမောင်းနေတဲ့မော်တော်ယာဉ်များအားစစ်ဆေးရေးယူလျက်ရှိအောင်အော်တိုဘားလ18ရက်နေ့ညနေ6နာရီမှာ19ရက်နေ့ညနေ5နာရီအထိရင်စီ130စီကိုရေးယူခဲ့ကြောင်းသိရပါတယ်။အဲ့လိုရေးယူရမှာအော်တိုဘားလ18ရက်နေ့ညနေ6နာရီမှာ18ရက်နေ့ညနေ5နာရီအထိမိုင်တိုင်းအမှတ် 201နေပြည်တော်တိုးဂိတ်မှာမော်တော်ယာဉ်စီး18စီးလှဲကူးမြို့နယ်အမှတ်3လမ်းစုံတိုးဂိတ်မှာမော်တော်ယာဉ်17စီးဖြူမြို့နယ်ဖြူတိုးဂိတ်မှာမော်တော်ယာဉ်8စီးတဒဲဦးမြို့နယ်စကယ်အင်းတိုးဂိတ်မှာမော်တော်ယာဉ်စီး13စီးမိထီလာမြို့နယ်တီကုံတိုးဂိတ်မှာမော်တော်ယာဉ်စီး6စီးဥဒရတေဒီမြို့နယ်ပန်းတင်မီနီတိုးဂိတ်မှာတော့မော်တော်ယာဉ်တစ်စီးကိုဖမ်းဆီးခဲ့မိပြီးတော့ရင်စီကန်တရားရုံးများသို့တရားစွဲတင်ပို့သွားမှာဖြစ်ကြောင်းသတင်းရရှိပါရစေ။ဆက်လက်ပြီးအော်တိုဘားလ18ရက်နေ့ညနေ6နာရီချိန်မှ19ရက်နေ့ညနေ5နာရီအထိမိုင်တိုင်းမှတ်201နဲ့နေပြည်တော်တိုးဂိတ်မှာမော်တော်ယာဉ်စီး15စီးလှဲကူးမြို့နယ်အမှတ်3လမ်းစုံတိုးဂိတ်မှာတော့မော်တော်ယာဉ်22စီးဖြူမြို့နယ်ဖြူတိုးဂိတ်မှာမော်တော်ယာဉ်9စီးတရက်ဦးမြို့နယ်စကယ်အင်းတိုးအိမ်မှာမော်တော်ယာဉ်10စီးဘောနက်ကြီးမီနီတိုးဂိတ်မှာမော်တော်ယာဉ်2စီးစုစုပေါင်းမော်တော်ယာဉ်53စီးကိုဖမ်းဆီးရမိခဲ့ပြီးတော့ရင်စီကန်တရားရုံးများသို့တရားစွဲတင်ပို့သွားမယ်လို့ထုတ်ပြန်ကြမှာပါရှိပါတယ်။အမြန်လမ်းမကြီးမှာရင်မတော်တဆမှုတွေဖြစ်ပေါ်လျက်ရှိအားပြီးခဲ့တဲ့အော်တိုဘာလ2ရက်နေ့ကလည်း229မိုင်နီလာမှာရထားတဲ့ခီးတဲ့ရင်အားခီးတဲ့ရင်တစီကနောက်မှဝင်တိုက်မိပြီးတော့ခီးတဲ့14ဦးတေဆုံးခဲ့ပြီးခီးတဲ့42ဦးဒဏ်ရာရှိခဲ့တဲ့ဖြစ်စဉ်တစ်ခုဖြစ်ပွားခဲ့တာပဲဖြစ်ပါတယ်။